မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ရဲ့ TikTok မြန်မာ channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့မိတ်ဆွေများကိုကျွန်တော်တို့ TikTok ပေါ်မှာပေါ့နော်ကျွန်တော်တို့ TikTok ပေါ်မှာ direct message ကိုဘယ်လိုလုပ်ပြီး enable လုပ်နိုင်လဲပေါ့နော်ကျွန်တော်တို့ TikTok ပေါ်မှာဝင်ပြီးကြည့်လိုက်ရင်ဒီလိုမျိုး icon လေးကမပေါ်ဘူးပေါ့နော်မပေါ်ဘူးကျွန်တော်တို့ direct message မလုပ်နိုင်ဘူးပေါ့နော်ဒီ option လေးမပေါ်ဘူးဆိုရင် direct message လုပ်လို့မရပါဘူးအများသော TikTok များမှာဒီ option လေးမပေါ်တာတွေပြဿနာတွေဖြစ်တယ်ပေါ့နော်အဲ့ဒါကိုအဲ့ဒီပြဿနာလေးကိုဘယ်လိုလုပ်ပြီးဖြေရှင်းရမလဲပေါ့နော်ကျွန်တော်တို့ direct message ရသွားအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲပေါ့နော်ဒီနားမှာ message များရှိနိုင်ပါတယ်ဒါ direct message ဖြစ်ပါတယ်ကျွန်တော်တို့ကြိုက်တဲ့လူကို direct message လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒီ direct message option လေးကမလာဘူးဆိုရင်ကျွန်တော်တို့ကဘာတွေလုပ်တင်လဲပေါ့နော်အဲ့ဒါကိုကျွန်တော်ဒီဗီဒီယိုထဲမှာ message များကိုမျှဝေပေးသွားမှာဖြစ်ပါတယ် message များကျွန်တော်ရဲ့ channel ကိုအခုချိန်ထိ subscribe မလုပ်ရသေးဘူးဆိုရင်တော့အောက်မှာပြထားတဲ့အနီရောင်ခလုတ်လေးကိုနှိပ်ပြီးတော့ subscribe လုပ်ပြပေးလိုက်ပါခေါင်းလောင်းလေးကိုလည်းနှိပ်ထားပေးလိုက်ပါကျွန်တော်ဒီလိုပဲနည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေတင်လိုက်လို့ရှိရင် မိတ်ဆွေများစီကိုအရင်ဆုံးရောက်သွားအောင်ဗီဒီယိုကြိုက်တယ်ဆိုရင် like လုပ်ပေးလိုက်ပါ share လုပ်ပေးလိုက်ပါကျွန်တော်တို့ဗီဒီယိုကိုစားလိုက်ရအောင်အရင်ဆုံးကတော့အများအားဖြင့်ပေါ့နော် TikTok ပေါ်မှာပဲဖြစ်ဖြစ် Facebook Messenger တွေပေါ်မှာပဲဖြစ်တဲ့ပြဿနာတွေကကျွန်တော်တို့ရဲ့application တွေက version နေတယ်ပေါ့နော် old version တွေဖြစ်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ Play Store မှာဝင်ပြီးတော့အရင်ဆုံးကတော့ TikTok ကို update လုပ်ရမယ်ပေါ့နော်ကျွန်တော်တို့ TikTok က latest update version ဖြစ်တယ်မဖြစ်ဘူးပေါ့နော်အဲ့ဒါကိုကြည့်ရမယ်ဒါကတော့ကျွန်တော်ရဲ့ TikTok ဆိုရင်တော့ latest version ဖြစ်နေတယ်တို့မဟုတ် update လုပ်ပြီးသွားပြီပေါ့နော်လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့က setting ထဲကိုဝင်သွားရမှာဖြစ်ပါတယ်ကျွန်တော်တို့ setting ထဲကိုဝင်သွားမယ်ပြီးရင်ကျွန်တော်တို့ application ထဲကိုဝင်သွားမယ်ပြီးရင် app list ပေါ့နော် application list ထဲကိုဝင်သွားမယ်ဝင်သွားပြီးကျွန်တော်တို့ဒီနားမှာ TikTok ကိုလိုက်ရှာမယ်ပေါ့နော်ကျွန်တော်တို့ TikTok ကိုလိုက်ရှာပြီးတော့ဒီနားမှာကျွန်တော် TikTok ကိုတွေ့ပါပြီ TikTok ထဲကိုဝင်မယ်ဝင်ပြီးတော့မှဒီနားမှာ store usage ပေါ့နော်ဒီ store usage ဆိုတဲ့အပေါ်ဆုံးကဟာကိုမိတ်ဆွေများကြည့်နိုင်ပါတယ်ဒီထဲမှာဝင်ပြီးတော့ဒီ stores ကိုကျွန်တော်တို့က clear လုပ်ရမှာပေါ့နော်အများအားဖြင့်ကျွန်တော်တို့ stores တွေကဒီထဲမှာပုံနေတယ်ပေါ့နော်ပုံနေတော့ TikTok ကအလုံးမလုပ်ဘူးပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီနားမှာ clear data လုပ်ရမယ်ဒီနားမှာ store usage ကိုတော့ကျွန်တော်တို့က clear လုပ်ပြလိုက်ပြီပြီးရင်ဒီနားမှာ permission ဆိုတာပေါ့နော် permission ဆိုတဲ့ option ထဲကိုဝင်ရမယ်ဝင်သွားပြီးတော့မှကျွန်တော်တို့ remove permission app for agent ပေါ့နော်ဒီနားမှာ camera ကိုဒါတွေကိုအကုန်လုံးကို permission ပေးရမယ်ပေါ့နော်ဒီနားမှာ allow လုပ်ပေးရမယ်ပေါ့နော်မိတ်ဆွေများကြည့်နိုင်ပါတယ်ဒီနားမှာ camera ကို allow လုပ်ပေးရမယ်ဒီနားမှာကျန်တဲ့ဟာတွေကိုအကုန်လုံးကို allow လုပ်ပေးရမယ်ပေါ့နော်ဒီမှာ allow လုပ်မယ် location ကိုလည်း allow လုပ်ပေးမယ်ပြီးရင် microphone ကိုလည်း allow လုပ်ပေးမယ်ပြီးရင် contact ကိုလည်း allow လုပ်ပေးမယ်ပြီးရင် stores ကိုလည်း allow လုပ်ပေးမယ်ပေါ့နော်ဒါတွေကိုကျွန်တော်တို့က allow လုပ်ပေးရမှာဖြစ်ပါတယ် allow လုပ်ပေးမှသာသူကကျွန်တော်တို့ကို TikTok ထဲမှာ camera တွေပါတယ်ဖွင့်ဖို့အတွက်ခွင့်ပြုမယ်ပေါ့နော်အဲ့ဒါကို allow လုပ်ပြီးပြီဆိုရင်ကျွန်တော်တို့ကအပြင်ပြန်ထွက်မယ်အပြင်ပြန်ထွက်ပြီးတော့ကျွန်တော်တို့ TikTok ထဲကိုဝင်သွားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့ TikTok account ထဲကိုပဲဝင်သွားမယ်ကျွန်တော်တို့ TikTok account ထဲကိုရောက်သွားပြီဆိုရင်ကျွန်တော်တို့ကအပေါ်ဆုံးမှာရှိတဲ့ 3 line လေးကိုဝင်သွားမယ်ဝင်သွားပြီးတော့ကျွန်တော်တို့က report a problem ဆိုတဲ့ option ကိုဝင်သွားရမယ်ပေါ့နော်ဒီနားမှာလိုက်ရှာရမယ်လိုက်ရှာပြီးတော့ notification and options message ဆိုတဲ့ option တွေ့ပါပြီပြီးရင်ကျွန်တော်တို့ဒီထဲကိုဝင်မယ်အခုမိတ်ဆွေများ direct message မရတဲ့အတွက် enable to send direct message ကိုနှိပ်ရမှာဖြစ်တယ်နှိပ်ပြီးပြီဆိုရင်ကျွန်တော်တို့အရှိမရောက်ရင်ကျွန်တော်တို့ကတစ်ခု report လေးတစ်ခုရေးရမယ်ပေါ့နော်အဲ့ဒီမှာ report တစ်ခုရေးပြီးတော့မှဒီကိုရောက်ပြီဆိုရင်ကျွန်တော်တို့က no ကိုနှိပ်ရမယ် no ကိုနှိပ်ပြီးပြီဆိုရင် need more help ပေါ့နော်အောက်မှာပြထားတဲ့ဟာကိုဒီထဲမှာတစ်ချက်ပြန်နှိပ်ရမယ်ပေါ့နော်ဒီမှာတစ်ချက်ပြန်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ report ကိုဝင်ရမယ်ပေါ့နော်ဒီနားမှာဆိုရင်မိတ်ဆွေများရှိနေပါတယ်အခုက report ထဲကိုရောက်သွားပါပြီဒီနားမှာကျတော့မိတ်ဆွေများကဒီနားမှာဆိုရင်ပုံလေးတစ်ခုပေါ့နော်ကျွန်တော်တို့ TikTok account ရဲ့ပုံပေါ့နော်ကျွန်တော်ကျန်တဲ့ဗီဒီယိုတွေမှာလည်းပြောပြထားသလိုပေါ့နော် TikTok ရဲ့မျက်နှာရဲ့ပုံလေးတစ်ပုံလိုအပ်မယ်ပြီးရင်ဒီနားမှာကျတော့ report တစ်ခုရေးပြီးထည့်ရမယ်ပေါ့နော်ကျွန်တော်စီမှာဆိုရင်ဒီနားမှာ TikTok ရဲ့ပုံလေးကရှိနေတယ်ပေါ့နော်ကျွန်တော်ဒီမှာမိတ်ဆွေများကိုပြပေးသွားပါမယ်ဒီလိုမျိုးပုံပေါ့နော်ဒီကိုမရောက်ခင်မှာဒီလိုမျိုးပုံလေးတစ်ခု screenshot ရိုက်ထားမယ်အဲ့ဒီပုံကိုအရှိမသွားထည့်ရမယ်ပေါ့နော်ကျွန်တော်ဒီနားမှာအခုမိတ်ဆွေများကိုထည့်ပြပါမယ်
ကျွန်တော်တို့ TikTok ထဲမှာဒီမှာပုံထဲကိုဝင်မယ်ဝင်ပြီးတော့အဲ့ဒီပုံလေးကိုယူမယ်ယူပြီးတော့မှပုံလေးကို okay လုပ်မယ်ကျွန်တော်တို့ပုံလေးရောက်လာပါပြီပြီးရင်ကျွန်တော်တို့ဒီနားမှာ report လုပ်ရမယ်ပေါ့နော် report တစ်ခုရေးရမယ်ကျွန်တော်ကတော့ဒီနားမှာရေးထားပြီးသား report ရှိတဲ့အတွက်ကျွန်တော်ဒီမိတ်ဆွေများကိုထပ်ပြီးပြပေးပါမယ်ကျွန်တော်တို့ကဒီလိုပဲ report ကိုရေးပြီးတော့မှအောက်မှာအဲ့ဒီ report ကိုရေးပြီးပြီဆိုရင်ကျွန်တော်တို့ကအောက်မှာ report ဆိုတဲ့ option ကိုအနီရောင်တွေးရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကအဲ့ဒီ report ကိုရေးပြီးပြီဆိုရင်အောက်ကဒီ option လေးကိုအနီရောင်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ report လုပ်လိုက်ပါအဲ့လို report လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ data message က option ကပေါ်လာလိမ့်မယ်ပေါ့နော်အဲ့လိုမျိုးလုပ်လို့မှမပေါ်လာဘူးဆိုရင်မိတ်ဆွေများက report ကိုတစ်ချက်နှစ်ချက်ပြန်လုပ်ကြည့်ပါအဲ့လိုလုပ်ပြီးပြီဆိုရင်ကျွန်တော်တို့ report ကလုံးဝအောင်မြင်သွားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီလိုမျိုးကျွန်တော်တို့ data message ဘယ်သူမှဆိုလုပ်နိုင်သွားလိမ့်မယ်ကျွန်တော်တို့ဒီလိုလုပ်ပြီးတော့မှပဲ TikTok ရဲ့ data message ကို on လုပ်နိုင်တယ်ပေါ့နော်အကယ်၍ on မဖြစ်ဘူးဆိုရင်ပေါ့နော်အရင်ဆုံးကတော့ကျွန်တော်တို့ TikTok ကိုပဲ version က latest version ဖြစ်မဖြစ်ပေါ့နော်အဲ့ဒါကိုသွားပြီး update လုပ်ကြည့်ပါ update လုပ်လို့မရဘူးဆိုရင်လည်းအဲ့လိုမျိုး report လုပ်ပြီးတော့ data message ကို on လုပ်နိုင်ပါတယ်ဗီဒီယိုကြိုက်တယ်ဆိုရင် like လုပ်ပြီးလိုက်ပါဒီကို subscribe လုပ်ပြီးအားပေးလိုက်ပါကျွန်တော်ရဲ့ channel မှာဗီဒီယိုကြည့်တဲ့လူတွေထက်က90% က subscribe လုပ်ထားပါဘူး10% ပဲ subscribe လုပ်ထားပါတယ်90% ထဲကလည်းကျွန်တော်ကို subscribe လုပ်ပြီးအားပေးလိုက်ပါအားလုံးကိုပဲကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပါ